တခါတုန်းကတာယာလှပတဲ့မြန်မာရွာလေးတစ်ရွာမှာရွှေဝါလို့ခေါ်တဲ့ချစ်စရာကောင်းတဲ့မိန်းကလေးတစ်ယောက်ရှိတဲ့ ရွှေဝါလေးဟာတိုင်းရင်းသားရိုးရာဝတ်စုံလေးတွေကိုဝတ်ရတာအရန်သဘောကျပြီးအမြဲတမ်းပျော်ပျော်ရွှင်ရွှင်နေတတ်သူလေးပေါ့သူ့မှာရွှေပိုက်လို့ခေါ်တဲ့အချစ်တော်ရွှေငါးဖောင်းဖောင်းလေးတစ်ကောင်လည်းရှိတယ်ကွယ်တနေ့မှာတော့ရွှေပိုက်ကလေးဟာအံဥဖို့ကောင်းတဲ့မှော်ပူဖောင်းလေးတွေကိုမှုတ်ထုတ်လိုက်ပါတော့တယ်ရောင်စုံမှော်ပူဖောင်းလေးတွေနောက်ကိုရွှေဝါလေးကပျော့ပျော့ပါပါလိုက်လံဖန်းစားဆော့ကစားနေတာပေါ့ဖြောက်ဆိုပြီးပဖောင်းလေးတစ်ခါကိုတို့လိုက်တဲ့အခါဝါလှပတဲ့မောအတက်တွေထွက်လာပါရောလားဖြောက်ဝါလှပတဲ့မောအတက်တွေထွက်လာပါရောလားတည်င်းကြားလို့ရောက်လာကြတဲ့ရွာတွေကတငယ်ချင်းတွေလည်းရွှေဝါနဲ့အတူပျော်ပျော်ကြီးဆော့ကစားကြတာပေါ့လှပတဲ့ရိုးရာဝတ်စုံလေးတွေဝတ်ဆင်ထားတဲ့ကလေးတွေဟာပျော်ရွှင်စွာနဲ့တချင်းဆိုကပွဲဆင်နွှဲခဲ့ကြပါတဲ့ရွှေဝါနဲ့သူ့ရဲ့တငယ်ချင်းတွေကတော့တရဆန်လေးတွေကိုချစ်ခင်ရင်းနှီးစွာနဲ့ထာဝရပျော်ရွှင်စွာနေထိုင်သွားကြပါတော့တယ်ကွယ်ရွှေဝါကြရွယ်ပြမနာလို့မော်ဘူးဖောင်းလေးတွေလွင်မျောရွှေငါလေးရဲ့လှိုင်းကလေးတွေထားရွှေဝါနဲ့မော်ဘူးဖောင်းရွှေငါလေး